အလုံးမင်္ဂလာပါဆရာတော်ဆရာဖြစ်ပါတယ်ဒီနေ့မှာတော့ဘောနော်ဒီလိုမျိုးဖဲပြားကလေးစက်ညက်လေးကိုဘောနော်ဘယ်လိုလဲကုစားလုပ်ပြမလဲဆိုတာကိုစနေဒီလိုလိုက်ကြည့်ကြမယ်ဘောနော်စင်တီနီယောလက်မနီကိုပြောတော့မှာဖြစ်တဲ့အကြောင်းမို့လိုက်ရှယ်လို့တော့မေးပါတယ်နော်ရေစုံဘောနော်ဆရာကနေပြီးတော့အခုဒီ 16cm လက်မနဲ့16cm လေးစေးပေါ့เนาะပြီးလို့ရှင်တော့ပေါ့เนาะဆရာကနေပြီးတော့16cm လက်မနဲ့16cm လေးစေးပေါ့เนาะပြီးလို့ရှင်ဒီလိုမျိုးအရှိကကျတော့16cm ခုနှစ်လက်မနဲ့လေးစေးရှိတဲ့ဥစားတိုင်းလေးယူပြီးတော့ပေါ့เนาะအခုဆရာယူတဲ့လိုမျိုးလေးယူမယ်ပေါ့เนาะယူပြီးတော့ဆရာဘာလို့မလဲဆိုလို့ရှင်အခုဆရာနေပြတဲ့တိုင်းလေးပေါ့เนาะနေလိုက်မှာဖြစ်ပါတယ်โอเคဒါဆိုလို့ရှင်စနေတူတူတစ်ချက်လိုက်ကြည့်ပါเน
ဟိုဘီနော်ခုနကပြီးသွားပြီဆိုလို့ရှင်တော့ဆိုတော့ဒီနောက်ထပ်တစ်ခုပေါ့နော်ဒီနောက်ထပ်တစ်ခုကလေဆိုတော့နေပြီးတော့20cm ဟုတ်ပြီနော်ဒါဆိုလို့ရှိရင်တော့ဆရာဘောနော်နင်းလိုက်ပြီဆိုလို့ရှိရင်တော့ခုလိုမျိုးလေး၄ခုရလာမှာဖြစ်ပါတယ်ဟုတ်ပြီနော်ဒီလိုမျိုးလေး၄ခုရပြီဆိုလို့ရှိရင်တော့ဆရာနေပြီဘာလုပ်မလဲဆိုလို့ရှိရင်ဒီဥစ္စာကိုဘောနော်ဒီဥစ္စာတွေရဲ့အလယ်မက်ကလေးဆရာဘာလုပ်မလဲဆိုလိုက်ပြီးတော့မှတ်မယ်ဘောနော်အဲ့တော့ဆရာဘောနော်အလယ်မက်ကလေးတွေလိုက်မှတ်ပါမယ် Lemakli lima bilusin apa nak seru apa nak belu jumle soin di awak ni 2 cm lima ni soin cawsi apa nak 2 cm lima ni soin cawsi supiro kau biro kulo le thalai macam apa ni
ဟုတ်ပြီနော်ဒါလေးလေးအားလုံးမရကြလိမ့်မလို့မျှော်လင့်ပါတယ်ရွှေမှာဆိုလို့ရှိရင်တော့ဘောနော်စရုပ်အခုလိုလေးပင်သီးလေးနဲ့ဘာလို့ထားမယ်ဆိုရင်တော့ထူထားမှာဖြစ်ပါတယ်โอเคဒါဆိုလို့ရှိရင်ဘောနော်စရုပ်ဒါလေးကိုအရင်ဆုံးတစ်ချောင်းလေးနင်းလိုက်ပါမယ်နော်โอเคဟုတ်ပြီဒါဆိုရင်စနေဒီတစ်ချောင်းလိုက်ကြည့်ပြီပါ ဘီနော်အခုဆက်လုပ်တော့မျိုးလေးလောက်ခဲ့လိုက်မယ်ဆိုလို့ရှိရင်တော့ဆရာတို့လိုချင်နေတယ်ပေါ့နော်ဖေပြတလေးစနစ်ကလေးပါလို့ပြင်မယ်ဆိုရင်ရမှာဖြစ်ပါတယ်ဒီဗီဒီယိုလေးကိုလည်းစနစ်တက်မယ်လို့မျှော်လင့်ပါတယ်ဆိုတော့နောက်နေ့နောက်ပြီးတော့မှပြန်လည်ဆွေးနွေးကြပါမယ်စနစ်တက်တဲ့ဆိုလို့ရှိရင်တော့like ရှယ်လုပ်တော့မိပါနဲ့နော်ဒီနေ့ကတော့ဒီလောက်ပါပဲအားလုံးပဲကျေးဇူးတင်ပါတယ်